okay เนาะဒီ need post ကဘာလဲဆိုတော့ကျွန်တော်တို့လူတယောက်လုပ်ငန်းလုပ်ရတဲ့တစ်ပတ်ဒီအလုပ်ချိန်ကိုတွက်ကြည့်ပါပါเนาะ okay ဒါဆိုရင်သွားကြည့်လိုက်မယ်တွက်လို့ရလဲအချိန်တွေတွက်တဲ့နည်းလေးအကြောင်းပြောပြပေးသွားမှာဖြစ်ပါတယ် okay ဒါဆိုကျွန်တော်တို့စသွားရမယ် okay ဒါဆိုကျွန်တော်တို့ဒီမှာရေးထားတဲ့စာလေးကိုအရင်ကြည့်လိုက်ပါမယ်เนาะ okay ကိုယ့်အနေနဲ့ဒါလေးကိုအရင်လိုက်ရေးလိုက်ပါဒီကျွန်တော်ရဲ့ဒီ screen video လေးကိုဘာလုပ်လိုက်မလဲဆိုရင်ခဏလေး follow လိုက်လုပ်ပြီးဒါလေးအရင်လိုက်ရေးလိုက်เนาะရေးပြီးတစ်ခါလေးလိုက်လုပ်လိုက်ပါ okay ဒါဆိုကျွန်တော်တို့ဘာတွေရေးထားလဲဆိုတော့ကျွန်တော်တို့ day start time end time work hour ဒါဆိုကျွန်တော်တို့လိုချင်တာကဘာလိုချင်တာလဲဆိုရင်ဒီမှာ work hour လေးကိုလိုချင်တာပါ work hour လေးကိုလိုချင်တာဖြစ်တဲ့ကြောင့်ကျွန်တော်တို့ဘာပေးထားလဲဆိုတော့ဒါ start time တွေပေးထားတယ် end time တွေပေးထားတယ် okay เนาะဒီ need post ကဘာလဲဆိုတော့ကျွန်တော်တို့လူတယောက်လုပ်ငန်းလုပ်ရတဲ့တစ်ပတ်ဒီအလုပ်ချိန်ကိုတွက်ကြည့်ပါပါเนาะ okay ဒါဆိုရင်သွားကြည့်လိုက်မယ်ရလဲပေါ့เนาะဒါလေးကိုနည်းနည်းလေးပြန်ပြောပေးပါမယ် okay အရင်ဆုံးအနေနဲ့ကျွန်တော်တို့ဒါလေးကြည့်မယ်ရှင်းမှာလဲကျွန်တော်ပြောပြီးသားပါစင်းကြားဆွဲတဲ့အခါမှာကိုလိုချင်တဲ့ဆဲကွက်တွေကိုတကွက်ချင်းသူ match တဲ့အခါမှာ keyword ကဘာလေးကိုနေလို့ရလဲ control key လေးကိုဖိထားပါ control key လေးဖိပြီးတော့ကျွန်တော်တို့ဆွဲမှတ်လို့ရပါတယ် okay เนาะဒါမျိုးလေးမှတ်လိုက်ပါ okay မှတ်ပြီးသွားရင်ကို share ရှင်တဲ့အကြောင်းလေး share မယ်ပေါ့เนาะ okay ဒီပုံစံလေး share လိုက်ပါမယ်ဒါမျိုးလေးပေါ့เนาะစသဖြင့်ကိုယ့်ရဲ့ table လေးကိုစေချင်စီစဉ်ပါအဲ့လိုမျိုးစီစဉ်တဲ့အခါမှာလည်းဘယ်လိုမျိုးလေးဖြစ်နေတာလဲဆိုတော့ကျွန်တော်ဒီမှာသတိထားမိလားကျွန်တော်ဒီ set ကွက်တွေကြားထဲမှာကျွန်တော်တို့ဘာဒီ border မှာထည့်ထားတာမရှိပါဘူး okay ဒါဆိုကျွန်တော်တို့ border မထည့်ထားအောင်ဆိုတဲ့သဘောတရားပေါ့နော် okay ဒါဆိုကျွန်တော် set ကွက်တွေအားလုံးကိုဒီ select တွေအားလုံး select မလိုက်မယ်မှတ်ပြီးတော့ဒီမှာဘာလုပ်မလဲဆိုရင်ကျွန်တော်တို့ပထမဦးဆုံး time row မှာပုံလေးပြန်လိုက်ပါမယ် okay เนาะပြန်လိုက်ပါပြီဒါဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ border ရဲ့တောင်းသွားလိုက်မယ်ကျွန်တော်ကအပြင်ဘက်ကပေါ့ဘာလဲဆိုရင် border လေးထည့်ရှင်ပါတယ် okay เนาะဒါဆိုရင်ပြင်ဘက်က border လေးတောင်းပြောပေးမယ်ဒီမှာတွေ့လားဒီမှာ outside border လည်းရှိသလိုဒီမှာ thick outside border လည်းရှိပါတယ်ဒီ thick လေးကိုရွေးမယ်ဆိုရင်တော့အပြင်ဘက်မှာသူကပို့ပြီးတော့ထူလာမယ်ပို့ပြီးတော့ဒီနည်းနည်းလေးပေါ့နော် border နည်းနည်းကြီးကြီးလေးဖြစ်လာလိမ့်မယ် okay ကျွန်တော်ကဒီမှာ thick outside border လေးတွန်းလိုက်မယ် okay တွေ့လားဒီလိုမျိုးလေးမြင်ကြောင်လေးကဟိုထင်ထင်ရှားရှားလေးဖြစ်နေပါလိမ့်မယ် okay ဒီမှာဆယ်ဘာရောင်လေးသုံးထားလဲဆိုတော့ကျွန်တော်တို့အပြင်ဘက်မှာအခုလိုမျိုးလေးဒီမှာအနက်ရောင်လေးသုံးထားတယ်ကိုကအနက်ရောင်သုံးချင်တာမဟုတ်ဘူးတခြားသောရောင်သုံးချင်တာသုံးလို့ရပါတယ် select မှတ်ထားပါ select မှတ်လည်းရပါတယ်เนาะဒါကိုသဘောပါ follow border တောင်းအောင်သွားမယ်ကျွန်တော်ဒီမှာတွေ့လား line color မှာကိုကဘာရောင်နဲ့ဆွဲချင်တာလဲကိုဆွဲချင်တဲ့အရောင်ယူလို့ရပါတယ်ကျွန်တော်ကဒီမှာအဝါရောင်လေးနဲ့ဆွဲပြပါမယ် okay ဒီမှာเนาะဟိုသူကတခါတည်းထင်သွားတာမဟုတ်ပါဘူးကျွန်တော်တို့ကအခုလိုမျိုး pencil tool လေးကြာလာပါမယ်ဒါလေးနဲ့ကျွန်တော်တို့ဆွဲထည့်ရပါမယ်เนาะတွေ့လားဒါဆိုရင်အဝါရောင်လေးပြောင်းသွားပြီ okay ဒီဘက်မှာလည်းအဲ့လိုပဲကိုကဘာလုပ်လဲဆွဲလိုက်မယ်ရမလားဒါဆိုရင်တော့သူအဝါရောင်လေးပြောင်းသွားတယ်ပေါ့နော် okay အဲ့ဒီအခါမှာကျွန်တော်ဒီ line တွေကိုလည်းဘာလို့ရလဲပြင်လို့ရတယ်ပုံမှန်အားဖြင့်ကျွန်တော်တို့ကဒီလုံးဝ line အဖြောင့်ပဲလာတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကိုယ့်ရဲ့ line ကိုဘယ်လိုမျိုးပုံစံသုံးချင်တာလဲဆိုတော့ဒီမှာ line style လေးတွေပေါ့နော်ဟောအထွန်လေးသုံးချင်တာလားဒါမှမဟုတ်နှစ် line သုံးချင်တာလားကိုကြိုက်တာသုံးလို့ရတယ်ကျွန်တော်ဒီမှာတပယ် line လေးသုံးပြမယ် okay နေလိုက်ပြီကိုရင်တော့ဒီမှာနှစ်ကြောင်းလေးပေါ်လာပြီတွေ့လားဒါဒီဘက်မှာလည်းနှစ်ကြောင်းလေးပေါ်လာပြီအဲ့လိုမျိုးပဲကိုဆွဲလို့လည်းမြင်းနေတိုင်းအောင်လိုက်ဆွဲလို့ရတယ်တွေ့လားဒါဆိုရင်ကျွန်တော်ဒီမှာဆွဲပြနေနားလည်မယ်နော်ဒါဆိုရင်ဒါကတော့ကျွန်တော်ဥပမာအဖြစ်နဲ့ပြောပြတာပါဒီဘက်တွေမှာလည်းကိုကဆွဲရှင်နေဆိုတော့ဆွဲပေါ့နော်ဒါတော့ကိုဆွဲရှင်နေပုံမှာမူတည်ပါတယ်ဒါလေးတွေလည်းတစ်ခုချင်းနေကတ်ရှင်နေဆိုရင်တစ်ခုချင်းနေဆွဲခတ်ပါokay เนาะဒါလေးဆိုတော့ရမယ်လို့ထင်ပါတယ်ဒါကတော့ကျွန်တော်ဥပမာအနေဖြင့်နဲ့ဒါ table ကိုသူအပြင်ဘက်ပေါ်တာတွေဆိုရင်ဘယ်လိုမျိုးသုံးလို့ရလဲဆိုတာလေးကိုပထမဆုံးပြောပေးတာပါ okay เนาะဒါဆိုရင်ကျွန်တော်တို့သွားလိုက်ပါမယ် okay keyboard က ESC လေးနေလိုက်เนาะကိုယ့်ရဲ့ဒီ pencil လေးပြောင်းရှင်းနေဆိုရင် okay ဒါဆိုကျွန်တော်ဘယ်လိုစသွားမလဲဆိုတော့ကျွန်တော်တို့အရင်ဆုံးအနေနဲ့ဒါ hour လေးတွေတွက်ပါမယ် okay ကျွန်တော်တို့ Monday to Friday Sunday ပေးထားတယ်ဟို Sunday ကတော့ off ဒီလုပ်ငန်းပိတ်ရက်ဖြစ်တဲ့အတွက်ကြောင့်ဘာမှလုပ်မထားဘူးပေါ့နော်ဘာကြောင့်ဒီလိုမျိုး9နာရီto 9နာရီခွဲရေးလာလဲဆိုတော့ဒါကျွန်တော်တို့ဒါ regular time ပါเนาะဒါလုပ်ငန်းတစ်ခုလုပ်တယ်ဆိုကျွန်တော်မြန်မာနိုင်ငံမှာတော့ဒါ regular time ပါ9နာရီသွားတယ်9နာရီသွားတယ်ဒါမှမဟုတ်9နာရီခွဲသွားတယ်ဒါစသဖြင့်ပေါ့เนาะညနေ9နာရီ9ခွဲဒါလုပ်ငန်းဆင်းကြတဲ့အချိန်တွေပဲเนาะဒါဆိုရင်ကိုလိုချင်တာပါလဲဆိုသူတို့ရဲ့ work hour တွေလိုချင်တာပါဒါဆိုရင်ဘယ်လိုမျိုးတွက်လို့ရလဲဆိုရင်အရန်လွယ်ပါတယ်ဒီမှာတစ်ခုပြောပေးပါမယ်ကျွန်တော်တို့ဒီမှာ
ရှေ့မှာကျွန်တော်သင်ခဲ့တဲ့ format သင်ခန်းစာကိုမကျွမ်းကျင်ဘူးဆိုရင်ကျွန်တော်ဒီ date time ရေးရတယ်မှာတက်ပါတယ်ဒါကြောင့် date time လေးကိုကျွန်တော်ပထမဆုံးအနေနဲ့တစ်ခါပြန်ရေးပြပါမယ် okay ဒါဆိုကျွန်တော်တို့ဒီမှာ9နာရီခွဲရေးထားတယ် okay ကျွန်တော်ရေးပြမယ်နော် okay ဒီမှာ date time ရေးလိုက်တယ်9နာရီကျွန်တော်တို့ကဒီမှာ am ရေးလိုက်တယ်နောက်ထပ်တက်ခွန်လိုက်မယ်ဟိုဘက်မှာရေးလိုက်မယ်နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ကဒီဘက်မှာကျတော့ဒါမှ9နာရီ okay เนาะဒီမှာ9နာရီကျွန်တော်တို့က PM ပေါ့เนาะဒါမျိုးလေးရေးလိုက်ပါမယ် okay ဒါဆိုရင်ကျွန်တော်တို့ကဒီမှာတစ်ခုနဲ့တစ်ခုခြားနာကြည့်ပါမယ်လုပ်ကြည့်ပါမယ်เนาะမျက်နှာမှတ်ထားပါကျွန်တော်တို့က what hour လို့ရှင်းနေဆိုရင်ကျွန်တော် end time တွေကနေ start time ကိုနှုတ်ရပါတယ်ဒီဝန်ဆန်းတိုင်းလေးကျွန်တော်ဒီမှာနှုတ်ကြည့်ပါမယ်เนาะ okay ညီများချင်း end time တွေကနေကျွန်တော်ကနှုတ်လိုက်တယ်ပါလဲ start time နှုတ်လိုက်တယ်အနာကောက်မှန်လားမမှန်ဘူးเนาะဘာလို့လဲဆိုရင်ကျွန်တော်တို့ကဒီမှာ date time ရေးထားတာဒီမှားပါတယ်ဒါကြောင့်ကျွန်တော်တို့ဘာပြလဲဆိုရင် Excel မှာကျွန်တော်တို့ဒီတွက်တာတွေမှားတယ်ဆိုရင် value error ပြပါတယ် okay เนาะဒါဆိုရင်ကျွန်တော်တို့ဒါတွက်လို့မရဘူးလို့ပြောတာပါဘာကြောင့်လဲဆိုကျွန်တော်တို့က space bar ရှာမထားပါဘူး space bar ရှာပြီးတွက်မှသာလည်းရပါမယ် okay เนาะဒါကတော့ကျွန်တော်တို့ဒါမှန်အောင်ဘယ်လိုရေးရမလဲဆိုတဲ့အကြောင်းလေးပြောတာဘာလို့မလဲအလယ်မှာ space bar တစ်ချက်ရှာပါ okay ဒါဆိုရင်ကျွန်တော်တို့ဒီမှာ what hour လေးတွက်လုံးမယ် okay ဝါလေးတွက်မယ်ဆိုရင်ဘာလုပ်မလဲခုနကလည်းပြောခဲ့တယ်ညီမြချင်းဘေးထဲကနေမလဲအန်ထိုင်းထဲကနေပြီးတော့ကျွန်တော်တို့ကနှုတ်ပါမယ်ဘာနှုတ်မလဲ start time ကိုနှုတ်ပါ am pm မှန်အောင်ရေးဖို့လိုရတယ် am pm မားတယ်ဆိုရင်ကျွန်တော်တို့အချိန်တွေကအလွဲတွေထွက်လာပါလိမ့်မယ် okay เนาะဒါဆိုရင်အနာခေါ်လိုက်မယ် okay အဲ့လိုတွက်လိုက်တဲ့အခါမှာပုံမှန်အားဖြင့်ဘယ်လိုမျိုးဖြစ်နေကြလဲဆိုတော့အခုလိုမျိုးတွေဖြစ်နေလိမ့်မယ်ဒါဆိုရင်ကျွန်တော် select မဲ့ပြောင်းပြပေးပါမယ်okay ကိုယ့်ရဲ့ကွန်ပျူတာမှာဒီပုံစံကြီးဖြစ်နေပါမယ်เนาะဒီလိုမျိုးကိန်းကနန်းတွေဖြစ်နေလိုက်ပါမယ်ဒါဆိုရင်ကိစ္စမရှိပါဘူးကိုကဒီချမ်းနာမှာကိုဆက်ပြီးချမ်းနာလိုက်ပါညီများချင်းအဲ့တိုင်းထဲကနေပြီးတော့ကျွန်တော်နှုတ်ပါမယ်ဘာနှုတ်မလဲ start time ကိုနှုတ်ပါအနာခေါ်လိုက်ပါ okay เนาะဒီပုံစံတွေဖြစ်နေတတ်တယ်ဒါဆိုရင်ကျွန်တော်တို့ကတွေ့လား am pm နေပါနေတတ်တယ်ပေါ့เนาะအဲ့လိုမျိုးတွေမလို့ရှင်ဦးဆိုဘာလုပ်လိုက်မလဲဆိုရင်ကျွန်တော်တို့အကုန်လုံးကို select မှတ်ရမယ်เนาะမှတ်လိုက်မှတ်ပြီးတော့ကျွန်တော်ဘာလုံးမလဲကျွန်တော်တို့ဒီထဲမှာထိုင်းကိုသွားမယ်ထိုင်းကိုမှကျွန်တော်တို့ဘာမှမပါရဲပေါ့เนาะဒီပုံစံ AMPM မပါတာလေးသုံးပါဆိုရင် AMPM မပါတာလေးကိုရွေးဒါတော့ကျွန်တော်ရှေ့မှာလည်းနာမ format တွေနဲ့တင်ပြီးသားပါအားလုံးလည်းရမယ်လို့တော့ထင်ပါတယ်เนาะ okay ဒီပုံစံလေးတွေသုံးလို့ရတယ်ဒီမှာခေါ်လိုက်ဒါမှမဟုတ်ရင်ဘေးကပြင်လို့ရသေးလေနောက်ထပ် custom နဲ့ပြင်လို့ရပါသေးတယ်เนาะ custom မှာလည်းကိုကဘယ်လိုမျိုးသုံးချင်တာလဲဒီပုံမှာ module ပြင်လို့ရပါတယ် okay ဒါဆိုရင်ကျွန်တော်တို့ကokay တရားတွေအကုန်လုံးဖြတ်လိုက်ပါမယ်เนาะဘာလဲ AMPM လည်းမထည့်ဘူးစက္ကန့်တွေလည်းမထည့်ပါဘူးเนาะဒါပြီးတော့ရင် okay လေးပေးလိုက်မယ်တွေ့လားဒါဆိုရင်တော့ AMPM ဘာလို့မထည့်လဲဆိုကျွန်တော်မေးစာရှိပါတယ် AMPM ဘာလို့မထည့်လဲဆိုကျွန်တော်တို့ what hour တွေကိုပေါင်းမှနှုတ်ပါပါအဲ့ဒါကြောင့်ကျွန်တော်တို့ AMPM ထည့်လို့မရပါဘူးထည့်တယ်ဆိုရင်တွက်တဲ့အခါမှာအခက်အခဲဖြစ်လို့ပါ okay เนาะဒါဆိုရင်ကျွန်တော်ခုနပြောသလိုပဲဘေးထဲနှုတ် end time ထဲကနေပြီးတော့ start time နှုတ်ဒီကလုံး select မဲ့လိုက် auto pay နဲ့ဆွဲချလိုက်ပါမယ်ရလားဒါဆိုရင်တို့ရဲ့အကုန်လုံးရဲ့အလုံးလို့ရှိရင်ဘယ်လောက်လဲဆိုရင်ဒီရက်ကို8နိုင်ခွဲရှိတယ်ပေါ့ okay ဒါဆိုရင်ကျွန်တော်တို့ကဒါလေးကိုပေါင်းပါမယ်သူကအတူရဲ့တပတ်စာလုပ်တဲ့အလုံးလို့ရှိရင်ဘယ်လောက်လဲဆိုတော့သိချင်တာဒါဆိုရင်ကျွန်တော်တို့ပေါင်းပါမယ်ဒါကျွန်တော်ကပုံမှန်အားပြပေးထားမယ်เนาะဒီပုံစံဖြစ်နေမယ်ပေါင်းလိုက်မယ်အားလုံးကိုselect မဲ့တဲ့ခါမှာပေါ့နော်ကိုကဒီမှာတစ်ခွက်ကြော်ထားရဆိုရင်ညီမချင်းစမ်းနဲ့ပေါင်းပါမယ်เนาะညီမချင်း function ခေါ်ပြီးပေါင်းပါမယ်ကလေးနှစ်ချက်နဲ့အကုန်လုံးကို select မဲ့လိုက်ပြန်ပေးပါခေါ်လိုက်ပါဒီမှာဘယ်နှစ်နာရီဖြစ်နေလဲ3နာရီဖြစ်နေပါတယ်ပေါင်းလိုက်တာ8နာရီခွဲတွေအများကြီးပေါင်းလိုက်တဲ့အခါမှာကျွန်တော်တို့3နာရီဖြစ်နေတတ်ပါတယ်ဒါကဘာလို့လဲဆိုရင်ကျွန်တော်တို့က format တွေနည်းနည်းလွယ်နေလို့ပါဒါဆိုရင်ကျွန်တော်တို့ပြင်ပေးရပါမယ်ဘာလို့မလဲ select မဲ့လိုက်ဟိုတချို့ကွန်ပျူတာကြတော့ပြင်စရာမလိုဘူးเนาะတစ်ခါတည်းရကြတယ်မရဘူးဆိုရင်ပြင်ရမယ်ပေးသွားမလဲ select မဲ့ထားနံပါတ် format ကတောင်းအောင်သွားပါ custom ကိုသွားမယ်ကျွန်တော်ဒီ hour ဆိုတဲ့ type ဆိုတဲ့နေရာမှာဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ကဒီမှာတောင်ကွင်းစတောင်ကွင်းပိတ်လေးခံပေးပါเนาะ hour လေးကို okay ဒါလေးပြီးသွားရင်တော့ okay လေးပေးလိုက်ပါဒါဆိုရင်တော့သူ့ရဲ့အလုပ်ရှင်ရပါပြီဒါဆိုရင်သူကအလုပ်ရှင်ဘယ်လောက်လုပ်ပါလဲ50နဲ့မှာ10နာရီတစ်ပတ်ကိုလုပ်ရတယ်ပေါ့နော်ဒါသူ့ရဲ့ဘာတက်တာလဲဆိုကျွန်တော်တို့ကဒီ work hour လေးတက်ပြတာရမယ်နော်